မင်္ဂလာပါကျွန်တော်ကုနံပါကျွန်တော်ရဲ့တခြင်းအသေးလေးတုံးဖို့ကိုဒီတိတိတ application နဲ့ပြောထုတ်လွှင့်တော့ရှိပါတယ်ပထမဆုံးတစ်ပုတ်အနေနဲ့ကတော့အမြန်လန်းဆိုတဲ့တခြင်းလေးစထုတ်မှာပါဒီအမြန်လန်းဆိုတဲ့တခြင်းလေးကတော့ကိုချစ်ရလို့ねဝေးပြီးတော့အမြန်လန်းဘောက expect ကားလေးပေါ်မှာတဲကွဲနေတဲ့လူတယောက်ရဲ့ခန်းသားချက်ကိုရေးထားပါဗျာဒီတခြင်းကျွန်တော်ရောရေးထားပါ Duty Music ကနေပြီးထည့်ထားပါတယ်ကျွန်တော်ဒီ2019နှစ်လပိုင်းမှာလေကိုယ့်ဘက် album ထွက်ထားပါတယ်အားပေးကြပါဦးဒီအမြန်လန်းတခြင်းကိုနောက်တစ်ပတ်ထဲမှာဒီတိရနာနေပြီးတော့တင်သက်တော်မှာဖြစ်ပါတယ်တိရနာ application ဆိုတော့ဗမာနိုင်ငံမှာရှိတဲ့အစိုးရတွေရဲ့အစ်တော်တခြင်းတွေကိုဥပဖြားဖြားအထူးတည်တံ့နေတဲ့ reset ပေးနေတဲ့ application တစ်ခုဖြစ်ပါတယ်ဘဝတော်တော်မှာရှိတဲ့ပြဿနာတွေအတွက်လည်းတခြင်းအစ်တွေကိုဥပဖြားဖြားဝယ်ယူ nothing ဝင်ရအောင်တိရနာအစီအစဉ်ပေးထားပါတယ်အစိုးရများစွာရဲ့တခြင်းအစ်တွေကိုနောက်ထောင်ဖို့တိရနာ application ကို download လုပ်ထားကြအောင်အားလုံးပဲတိရနာမှာတခြင်းနောက်ထောင်ပါ